ဟယ်လိုမင်္ဂလာပါကျွန်တော်ဒီနေ့ပို့ချမယ့်သင်ငန်းစာကတော့ Adobe Paint Maker 7.0 မှာကျွန်တော်တို့ဝင်းနေ Matrix ရိုက်တဲ့အခါမှာဒါလေးတောက်ဆိုင်ပြဿနာဖက်လေကြုံတွေ့ရမယ်ဆိုတော့တွေ့ရပါမယ်ဒီဒါလေးတောက်ဆိုင်ပြဿနာကိုဘယ်လိုဖြေရှင်းရမယ်ဆိုတော့ကျွန်တော်ပို့ချပြီးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ Adobe Paint Maker 7.0 လေးကိုဖွင့်လိုက်မယ်ခဏပြောလို့ရှိရင်အဲ့ဒီမှာကျွန်တော်တို့အရင်ဆုံးဒါလေးတောက်ဆိုင်ကိုဘယ်လိုပြုပြင်ရမလဲဆိုတာကိုပြောပြပါမယ်အဲ့ဒီမှာအရင်ဆုံးကျွန်တော်တို့ file နဲ့ကိုချက်ဝင်လိုက်ပါ file နဲ့ဝင်ပါလို့ရှိရင်ကျွန်တော်တို့ prefin net လို့ချက်ဝင်မယ်ပြီးရင် general ဝင်မယ်အဲ့ဒီ general ထဲမှာတစ်ခါကျွန်တော်တို့ mode တွေကိုချက်ဝင်မယ်ဝင်ရောချက်ဝင်ပြလို့ရှိရင်ကျွန်တော်တို့အဲ့ဒီမှာ use เนาะ use driver graphic ဆိုတာလေးဟိုသူကအဲ့ဒီ၄000ကလေးမှာအမှန်ချစ်လေးပေးထားတယ်အဲ့ဒီအမှန်ချစ်လေးကိုကျွန်တော်တို့နှိပ်ပြီးတော့ဖြောက်လိုက်မယ်နှိပ်ပြီးတော့ဖြောက်ပြလို့ရှိရင် OK လေးနဲ့နှိပ်ပြီးတော့ကျွန်တော်တို့ခေါ်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ target တောက်ဆိုင်ရိုက်ကြည့်ပါမယ်ဒါလေးရိုက်လို့ရပါမယ်တောက်ဆိုင်တောက်ဆိုင်လည်းရိုက်လို့ရတယ်ဆိုတော့တွေ့ရပါမယ်အလုံးပဲကျေးဇူးလိုက်တင်ပါတယ်